ကျွန်တော်ရဲ့မိသားစုတွေကျွန်တော်ကိုကူညီလိုက်လို့ကျွန်တော်ကမနေတော့တရက်ထဲနဲ့ကျွန်တော် subscriber 400ပြည့်သွားတဲ့အတွက်အားလုံးကိုကျွန်တော်ကျေးဇူးများတင်ပါတယ်အဲအကြောင်းမလို့ကျွန်တော်ကဒီနေ့မှလည်းကျွန်တော်ရဲ့မိသားစုလေးတွေစာတင်ဖို့အတွက်စိတ်ဝင်စားစရာကောင်းမဲ့ဟာလေးတွေကိုကျွန်တော်ကရွေးထားတယ်တရုတ်စကားကိုဘယ်လိုမျိုးပြောရဲအောင်ကျွန်တော်ကျင့်ရမလဲပေါ့နော်ရှက်လို့ပြောအောင်ငပိတန်ကြီးဘာဖြစ်လဲကိုကငပိစားပြီးရှိရမလို့ငပိသက်ထတာလေဟာလားငပိစားတာမလို့ငပိသက်ထတာဘာဖြစ်လဲကိုယ့်ရဲ့ mother language ကဘာမစ်လေကိုဗမာစကားတော်မှာကိုစခါရစလုံးပေါင်းတပ်ပုံတွေမားသေးရမဟုတ်ဘူးလားတရုတ်စကားမှာကိုမားကိုရှက်ကြလို့လားဟမ်အဲ့ဒါတွေကစွတ်တရုတ်တွေပြောတာကိစ္စမရှိဘူးစွတ်တရုတ်တွေဒီမဆိုင်နဲ့တရုတ်အစ်စ်တွေပဲကြီးဆိုင်တရုတ်အစ်စ်တွေနဲ့ကိုယ်ကလွတ်လောက်မှာစွတ်တရုတ်တွေနဲ့လွတ်လောက်မှာမဟုတ်ဘူးနော်သူတို့ကထုတ်လိုက်နော်အဲ့တော့ဒီလောက်ရှိကဘာပြောပြမလဲဆိုတော့ပထမချက်ကအားလုံးသိတဲ့ဖြစ်တဲ့နီဟောင်နီဟောင်မင်္ဂလာပါနီဟောင်မင်္ဂလာပါနီဟောင်နဲ့နင်းဟောင်နဲ့ကဘာကွာလဲဆိုတော့လေနီဟောင်တော့ကရွယ်လူတွေတငယ်ချင်းတွေပြောလို့ရနီဟောင်ကလေကိုယ့်ထက်ဂျာလူကြီးရဲ့လူကိုယ့်ထက်အသက်ကြီးရဲ့လူကိုယ့်ထက်ဂုံဝါပေါ့အဲ့လိုကြီးရဲ့လူဆိုရင်နင်းဟောင်နီဟောင်နဲ့နင်းဟောင်တွေကမတူဘူးနော်နီဟောင်နဲ့နင်းဟောင်တွေကမတူဘူးဒါကြောင့်မို့လို့ကျွန်တော်တို့ကလေစကားပြောမှအချိန်ရရင်အခုတော်တော်များကျွန်တော်တို့ဒါပြောမှဆိုလေကိုတထေကိုလေနီဟောင်ဟာကိုထိုင်ငယ်နဲ့ကောလေနီဟောင်တော့ပြောလို့မရအောင်နော်ဒီလားအဲ့ဒါတွေကလေတကယ်ဆိုရင်ဟောဖြူနီဟောင်နင်းဟောင်အဲ့ဒါကွာရနော်နောက်ပြီးတော့ကျွန်တော်ကွာခြားချက်ကိုတစ်ခုပြောမှဆိုရင်နောက်ခုကကျတော့ကျွန်တော် good morning ဟာ good morning လေနီဟောင်မနေ့ကကျွန်တော်ကြောက်ရှန့်ဟော下午好晚上好晚安အဲ့လိုပွဲလေ good morning ဆိုရင်早上好ဒါ good morning เนาะနောက်ခွဲကြပါလဲဆိုတော့你好吗你好吗ဆိုတော့ဗာလဲနီဆိုတော့ကနေဟောင်ဆိုတော့ကကောင်းလားမားဆိုတော့ကလာသလား你好吗ဆိုတော့နင်ကောင်းလားဆိုတော့ကနေကောင်းလားလို့မေးရเนาะ你好吗နင်ကောင်းလားဆိုတော့ကနေကောင်းလားလို့မေးရတူပဲเนาะ你好吗ဆိုတော့ကနေကောင်းလားเนาะပြီးတော့ကျွန်တော်ရှက်ဆိုတာကကျေးဇူးတင်ပါတယ်ရှက်ဆိုတာကကျေးဇူးတင်ပါတယ်ရှက်ဆိုတာကကျေးဇူးတင်ပါတယ်ပေါ့နော်ဆိုတော့အဲ့တော့ဒီဟာလေးတွေကိုပဲဖြည်းဖြည်းကျင့်မယ်ကျွန်တော်ဗီဒီယိုလေးဒါစနေပြီးတော့ဖြည်းဖြည်းချင်းတစ်စိမ့်တက်မယ်အဲ့တော့ဘာပဲဖြစ်နေเนาะကျွန်တော်ဒီအခုဒီမိသားစုအားလုံးကိုကျွန်တော်တေရှင်းစာပေးမယ် Telegram မှာလည်းကျွန်တော်ကပြန်လာ class မှာလည်းကျွန်တော်စာပေးရဲဒီမှာလည်းဗီဒီယိုလေးကြည့်ပြီးတော့စာကောက်ကိုလုပ်မယ်ဆိုရင်အပြောလေးကျင့်မယ်ဆိုရင်ဘာမှမခက်ဘူးတယောက်စာဒီလားဖြည်းဖြည်းချင်း step by step သွားလိုက်ရင်လွယ်လွယ်လေးเนาะဒါကြောင့်မို့လို့ကျွန်တော် subscribe အခုချိန်မှာတရက်ထဲနဲ့ subscriber 400ပြည့်သွားတယ်အဲ့ဒါလည်းကျေးဇူးအများကြီးတင်တယ်နောက်ပြီးတော့မလုပ်ရတဲ့လူတွေ subscriber လုပ်ပြီးတော့ subscribe လုပ်ပြီးတော့ကျွန်တော်ကိုအားပေးကြပါဦးကျွန်တော်ပြောချင်တယ်ဒါကြောင့်မို့လို့အားလုံးလည်းချစ်တယ်မသိရရှင်လည်းကျွန်တော်လာမေးပါ Telegram မှာပြန်လာ class ကိုလည်း join ထားပါ